အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့တော့ကဘာပေါ်မှာစတုထအကြီးဆုံးအလောင်းကစားရှိတဲ့နေရာအိုကလာဟိုမာမှာသူတို့ကစားနေရာတွေကိုကျွန်တော်တို့ရှုပ်ကြည့်ကြမယ်နော်ဝင်းစတာကာစီနိုဖြစ်ပါတယ်ကျွန်တော်တို့ရှုပ်ကြည့်ကြမယ်ကြည့်လို့ကြည့်လို့ရပါတယ်ဟုတ်တူတရအောင်ပေါ့နော်โอเคပါဒီမှာဂိမ်းတွေကအမျိုးစုံရှိပါတယ်။ဘာဂိမ်းတွေလဲကျွန်တော်ကတိတ်မသိပါဘူး။သူငင်ချင်းတွေတီးလို့ဆိုအောင်ပါလဲ comment လေးတွေရေးပေးလို့ရပါတယ်။ကျွန်တော်ကတော့မကစားပေးနဲ့ကစားတဲ့လူတွေကိုရှောက်ကြည့်တော့ပေါ့နော်။ Okay ပါ။ကျွန်တော်အဲ့လိုမျိုးဂိမ်းတွေမကစားတတ်ပါဘူး။အမင်းဖူအောင်ဆိုပြီးမှကျွန်တော်ကရှောက်ရိုက်ပြီးမှတို့ငယ်ချင်းတွေမိမိပူတဲ့လူတွေအတွက်ကျွန်တော်ရိတ်ပေးတာဖြစ်ပါတယ်။ Okay ပါ။ဒီဗီဒီယိုကိုအစကနေအဆုံးထိကြည့်ပေးပါလို့ဒီကနေ့တောင်းဆိုချင်ပါတယ်။ Okay ကျွန်တော်တို့တခြားကမှတွားချရအောင်နော်။ဆက်လက်ကြည့်ပေးပါအောင်တို့ငယ်ချင်းတို့အားလည်းပေးကြပါအောင်။တို့ငယ်ချင်းတို့ဒီဂိမ်းတွေကိုကစားဖူးကြလာမသိဘူးနော်။ကစားဖူးတဲ့လူရှိလို့ဆိုရင်အောက်မှာ comment လေးတွေပေးပေးကြပါလို့ဒီခါနဲ့တောင်းဆိုချင်ပါတယ်ကျွန်တော်ဗီဒီယိုကို like follow share လေးတွေလုပ်ပေးကြပါလို့ဒီခါနဲ့သူချင်းတွေကိုတောင်းဆိုချင်ပါတယ်ကျွန်တော်ဖိတ်ကြတော့ဗီဒီယိုမျိုးစုံတင်ပါတယ်ဘုဒ္ဓရတဲ့ဗီဒီယိုတွေပေါ့နော်ဟုတ်ကဲ့ပါကျေးဇူးများချစ်တင်ပါတယ်ဆက်လက်ကြည့်ပေးပါလို့ဒီခါနဲ့အနုငယ်တောင်းဆိုချင်ပါတယ်သူငယ်ချင်းတို့ဒါဆိုရင်တော့သူငယ်ချင်းတို့နဲ့အတူတူရှောက်ကြည့်ရအောင်နော်ဟုတ်ကဲ့ပါအခုကျွန်တော်တို့ရောက်နေတဲ့နေရာကတော့လန်ဒန်အလောင်းကစားခံပေါ့နော်ဒီနေရာတော့သူတို့အရက်တော့တဲ့နေရာဘားနေရာပေါ့ဒီအလောင်းကစားတဲ့နေရာမှာဆေးလိပ်တွေတောက်လို့ရတယ်အရက်တွေတောက်လို့ရပါတယ်ပြောပြောပါပါနဲ့နေလို့ရတာပေါ့နော်ရန်တွေကတော့မဖြစ်ရဘူးပေါ့ဒါတော့ပြင်ထွက်တဲ့နေရာပေါ့နော်ဒီမှာ ATM တွေလည်းမြတ်ရှိတဲ့ person တော်တော်လေးရတာပေါ့ဒီ ATM ဆိုရင်တော့အပြင်မှာ person ထောက်တဲ့ချိန်မှာ1ဒေါ်လာကိုရင်တော့ဒီမှာတော့တစ်ခါ person ထောက်လို့ဆိုရင် 5 ဒေါ်လာသူတို့ဖြတ်ရတာပေါ့နော်ဒါတော့ bar ဖြစ်ပါတယ်ဒီမှာပါထိုင်တဲ့လူလည်းရှိတယ်ဂိမ်းကစားတဲ့လူတွေလည်းရှိတယ်ဒီမှာဖိုက်ဆန်ထုတ်တဲ့လူတွေလည်းရှိသေးတယ်အာပျော်ပျော်ပါပါပေါ့ကွာဟိုဖက်ရှော့ဒီဖက်ရှော့သွားကြရအောင်ကျွန်တော်တို့โอเคပါI'm sorry.
တို့ကစားတဲ့ပုံစံလေးတွေကြည့်ကြရအောင်နော်ဒီမှာဒီလိုပုံစံနဲ့ပေါ့ကွာကျွန်တော်ကတော့မကစားရဘူးဆွေးသွားမှာစိုးလို့လေသူငယ်ချင်းတွေကစားဖို့ကြလာမသိဘူးဒီမှာဒါအနေတင်းတိပလို့ရတာပေါ့နော်โอเคပါကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုကိုချင်းပေးပြီးကြည့်ပေးတဲ့အတွက် thank you so much